အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် entertainment channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့စာရေးသူကိုနိုင်လင်းထက်ရေးသားထားတဲ့ဂျစင်ထိတ်ကလွန်မျောနေတဲ့ဝိညာဉ်ပြုနဲ့နာမည်ကြီးတဲ့ကျောင်းဆောင်ကြီးဆိုသောပြည့်ရမယ့်ဇာတ်လမ်းနှစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာဒီ season လေးအစတင်ကလေးမှာကျွန်တော်ဇွတ် entertainment channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ကောင်းလောင်းလေးကိုလည်းနှိပ်ပေးတော့ပါအောင်လို့ထပ်မံတောင်းဆိုပါရစေ just in take a လွင်မျောနေတဲ့ဝိညာဉ်ဖြူပြည့်မှန်ဖြစ်တဲ့အတွက်နာမည်များကိုတော့လွှဲပြောင်းပြောဆိုထားပါတယ်သူ့နာမည်ကခိုင်ခိုင်ရန်ကုန်တက္ကသိုလ်ယူဘဗေဒမေဂျာတတိယနှစ်ကျောင်းသူတယောက်ပါအချိန်က1990နိုင်ငံရေးမုံတိုင်းမိကုံရန်ကုန်တိုက်ခတ်ပြီးညီတက်ဆပြုနေတဲ့ကာလသူမကိုကျွန်တော်စပြီးတတိဓာဖြစ်တာကဂျက်ဆင်ဖျားကျောင်းလောကကတိုင်ရှိမှာပါညနေလောက်ရောက်ရင်အဆောင်မှလူဆုံလာကြောင်းကျွန်တော်လည်းစာကြက်ရမှတ်ရတာတိတ်ဆိတ်တဲ့စာကြည့်တိုက်ကိုပဲတွားပြီးစာကြက်လေးရှိပါတယ်စာကြည့်တဲ့ပိတ်ချိန်၄နာရီကနေ၅နာရီကျော်၆နာရီအထိကိုတော့ဖះเจ้ามาပဲဆက်ပြီးစာသွားကြည့်ရပါတယ်ကျွန်တော်လာတဲ့အချိန်ဆိုရင်သူမကိုမတွေ့ရပဲညနေ၄နာရီကျော်၅နာရီကျွန်တော်အဆောင်ပြန်ကနီးမှသူမကိုတွေ့ရပါတယ်စာပေါ်ဝါလေးကိုခေါင်းမှချုံပြီးဝတ်ပြုစူတောင်းနေတဲ့ကောင်မလေးတယောက်အစကတော့ကျွန်တော်တိတ်တတိမထားဖြစ်ခဲ့ပါဘူးအမှုမဲ့အမှတ်မဲ့ပါပဲဒါပေမဲ့တွေ့မြင်ရတာကြာလာတော့တတိထားမိလာပါတယ်ခရိယန်တွေကများသောအားဖြင့်စနစ်တနုနေပဲဖះเจ้าတက်ဝတ်ပြုကြပါတယ်ဒါပေမဲ့ဒီကောင်မလေးကိုကျွန်တော်နေတိုင်းတွေ့နေရတယ်စားကြမကြပဲစူပဲတောင်းနေတယ်လို့ကျွန်တော်စိတ်ထဲကတွေးလိုက်မိသေးတယ်ဗျတရက်အဲ့ဒီတရက်နှစ်လပိုင်း1990ပြည့်နှစ်ကျွန်တော်အဖေဆုံးပြီတဲ့အင်းကကျင်းန်းစာပို့လာတယ်ကျွန်တော်အယံဝမ်းနဲ့မိတယ်တငယ်ချင်းတို့ရှိလဲမငိုချင်တာကြောင့်ကျွန်တော်ဖះเจ้าဘက်ထွက်လာရင်ဖះเจ้าထဲမှာတိုင်ကိုနေမိတယ်ဘလောက်ကြောင်ဝန်နေမိမှမသိဘူးကျွန်တော်ဘေးနားကဖြတ်သွားတဲ့ခြေတန်တစ်ခုကြားတော့မှကျွန်တော်ခေါင်းပေါ်ချိမိတယ်ကျွန်တော်တွေ့နေကြဝိပုတဲ့ကောင်မလေးသူထိုင်နေကြနေရာကိုတွားပြီးသူလုံနေကြအတိုင်းပဲဝိပုဆူတောင်းနေပါတယ်ကျွန်တော်လဲဆက်မငိုတော့ပဲသူအနောက်ရှက်ဖြစ်မှဆိုလို့ပြန်တော့မယ်လို့တဲ့အချိန်မှာပဲကျွန်တော်တတိထားမိလိုက်တယ်သူကောင်းမှကြုံထားတဲ့ဝိပုနေကြဇာဘဝအဖြူပေါ်မှာတွေးခွက်ကြည်ကျွန်တော်လဲအဖေအတွက်ဝမ်းနဲ့နေတာတွေတော့ပျောက်သွားပြီးတွေးခွက်မြင်လဲရတော့လန်သွားမိပါတယ်ဒီလောက်တွေးထွက်နေတာတော့သူတတိမထားမိဘူးလားမသိဘူးဆိုပြီးအကူညီတစ်ခုပေးဖို့သူ့စီသွားဖို့ပြင်နေရင်ပေါ်ဝါမှာတွေးရပေနေတဲ့အကြောင်းလန်ပြောမိလိုက်ပါတယ်သူကတော့နောက်ကိုပြန်လဲမကြည့်ပဲအသွေးပေနေတာနှစ်နှစ်ကျော်ပါပြီလို့အကွဲခွဲအတန်နဲ့ပဲကျွန်တော်ကိုပြန်ပြောတယ်သူရဲ့အကွဲခွဲအတန်ကိုကြားပြီးတဲ့နောက်သူနဲ့ကျွန်တော်ကလွယ်ပြီးဘယ်သူမှမရှိတဲ့ဒီဖះเจ้าခန်းမှကြီးတယ်ကျွန်တော်လေစိတ်ထဲဘလို့ဖြစ်သွားမှမသိကြောက်တလူလူအားငယ်တလူလူဖြစ်လာတာကြောင့်ဘာမှမပြောပဲပြေးထွက်လာခဲ့မိပါတယ်ဘာမှမစဉ်းစားပဲပြေးလန်းကနေတဆင့်ကျွန်တော်အဆောင်ရှိရာလမ်းလေးကိုပဲရောက်ကျင်စိတ်တွေများနေမိတယ်အဆောင်လေးဘလို့ပြန်ရောက်မှကျွန်တော်ကိုကျွန်တော်မသိလိုက်ပါဘူးကျွေးတွေဆွဲဆူနေပြီးမောနေတဲ့ကျွန်တော်ကိုတငယ်ချင်းတွေကဘာဖြစ်လာတာလဲမေးရင်ရေတိုက်ကြတော့မှကျွန်တော်အဆောင်ရောက်နေပြီဆိုတာကိုသတိထားမိလိုက်ပါတယ်အဲ့ဒီနေ့ကစပြီးကျွန်တော်ဖះเจ้าဘက်ကိုလုံးဝကိုချေယူမလဲပြစ်တော့ပါဘူးနောက်ပိုင်းကျွန်တော်နောက်ဆုံးနှစ်ကိုရောက်တော့မှကျွန်တော်တို့ရဲ့မြန်မာစာအဆောင်ကကျောင်းဆောင်ဦးလေးကြီးပြန်ပြောပြလို့တိခဲ့ရတာကအဲဒီကောင်မလေးရဲ့နာမည်ကမတ်ခိုင်ခိုင်နဲ့ယူဘဗေဒတတိယနှစ်တိုင်းရင်းသူလေး88အရေးကြီးကာလအတွင်းမှာကြဆုံးသွားတဲ့ခရိယန်ကျောင်းသားကျောင်းသူတွေအတွက်ဝိပုစုတောင်းပွဲလှုပ်ပြီးအပြန်မှာလုံလင်းတွေကရိုက်နဲ့ဖမ်းဆီးရင်းခေါင်းကိုပြင်းပြင်းထန်ထန်ရိုက်မိပြီးအသက်သေးဆုံးသွားတဲ့ကျောင်းသူလေးသူတည်ဆုံးသွားပြီးနောက်ပိုင်းဖះเจ้าမှာငိုတန်လလိုကြားရတာတွေတခါတလေညဘက်တွေမှာဆိုရင်ဂျက်စင်ဖះเจ้าထိတ်ကလောကကတ်တိုင်အနားမှာအဝိဖြူဖြူဇပင်းရှိရှိကောင်မလေးတယောက်ကိုတွေ့ရတာတွေဖြစ်ခဲ့တယ်လို့ဦးလေးကြီးကကျွန်တော်ကိုပြောပြတော့မှ
ကျွန်တော်တွေ့တဲ့ကောင်မလေးနဲ့ဆက်ဆက်တွေ့မိခဲ့ပါတယ်။အဆိုတော့သူ့ဝင်တင်ကဘာကိုရည်ရွယ်ပြီးရေးဖွဲ့ခဲ့လဲဆိုတာကိုကျွန်တော်မသိရပါပဲ။ဘာကြောင့်လဲကိုမသိခဲ့ပါ။ဂျက်ဆင်ထိတ်ကလာရိတ်ပြားရဲဆိုတဲ့တရှင်စာသားနဲ့တချင်းကိုကြားတိုင်းကျွန်တော်ကတော့ဂျက်ဆင်ဖះကြောင်းတဲ့ကဝတ်ပြုနေတဲ့ကောင်မလေးကိုပဲပြင်းမြင်အောင်မိနစ်စဲပါ။ဟုတ်ကဲ့နောက်တစ်ခုကတော့ကျွန်တော်ကျောင်းထဲကနာမည်ကြီးကျောင်းဆောင်ကြီးအကျောင်းမှာဒီဘက်ကလူငယ်တွေကတော့ကြုံမှုကြားမှုမဟုတ်ပါပဲအရင်ကလူတွေကတော့ကြုံမှုကြားမှုကြပါလိမ့်မယ်ကျွန်တော်အရင်ကဆိုရင်မြို့ပေါ်ကအထက်တန်းကျောင်းတွေမှာတနေ့တစ်ခါလေးလာကြီးခီးထွက်ကြရတယ်ဗျတချို့ကလည်းမြို့ထဲအမျိုးသားပြတိုက်စစ်သမန်းပြတိုက်နက္ခတရားပြကန်ကံတော်ကြီးဥယျင်စသဖြင့်ပေါ့ဗျအချို့ကျောင်းတွေကကြတော့မြို့ပြင်တွေဖြစ်တဲ့လော်ကားတို့ပကိုးတို့ပြေတို့ပတ်တီသွားကြရတယ်ဗျအဲ့ဒီတုန်းကကာညာနာကဒေဝူကားတွေဘီယံတွေကိုစီစဉ်ပေးတယ်။ကျောင်းသားကျောင်းသူတွေကမုံစားဖို့မုံပိုးလာပေးထည့်ရတယ်ဗျ။ဒီလိုထက်တန်းကျောင်းတွေမှာဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေကလေလာရေးခရီးမထွက်မနေရစနစ်ကဥခိညွန့်တကိုးထွားကစားမှစားလက်တဲ့စနစ်တစ်ခုဖြစ်ပြီး2001ပတ်ဝန်းကျင်မှာကျောင်းတစ်ကျောင်းရဲ့အက်ဆီဒန့်တစ်ခုကနေအကျောင်းပြုတ်ပြီးရက်ဆိုင်သွားခဲ့တာကျွန်တော်ဒီဘက်ကအထီးပါပဲ။ဒီအကြောင်းအရာတွေကိုအဖက်ကကမီဒီယာကလည်းအားနေတော့တော်ရုံမသိကြဘူးဗျအခုလက်ရှိအဲ့ဒီအကြောင်းမှာတက်နေတဲ့ကလေးတွေတော့မသိကြတော့ပါဘူးတချို့တွေကတော့ကြားဘူးကြားမှာပါအကြောင်းနာမည်လေးသိကြမယ်ထင်ပါတယ်ဒါပေမဲ့ကျွန်တော်ကတော့အကြောင်းနာမည်အတိအကျကိုမပြောတော့ပါဘူးအဲ့ဒီအကြောင်းကလည်းတခြားအကြောင်းမဟုတ်ဘူးဗျကျွန်တော်အထက်တန်းပြီးအောင်တက်ခဲ့တဲ့ရန်ကုန်မြို့မြို့သစ်တခုကအထက်တန်းအကြောင်းလေးပါကျွန်တော်အကြောင်းက1997မှာစဆောက်ပြီး93မှာအထက်တန်းကျောင်းအဖြစ်စဖွင့်ပစ်ခဲ့ပါတယ်။အဲဒီတော့ကပညာရေးစနစ်အရာအထက်တန်းကျောင်းဆိုတော့လေလာရေးခီထွက်ဖို့အတွက်1999ခုပြည့်နှစ်နိုဝင်ဘာကျောင်းပိတ်ရက်ကိုရွေးချယ်ပစ်ခဲ့ကြပါတယ်။ကျောင်းရဲ့တတိယမြောက်လေလာရေးခီဖြစ်ပြီး၈တန်းနဲ့၉တန်းကလေးတွေပါကြပါတယ်။မြို့တည်လက်ဖြစ်ကျောင်းသားလဲနေသေးတာကြောင့်ကညာနာကစီစဉ်ပေးတဲ့ဒေဝူကားကြီးတစ်စီးတဲ့နဲ့တင်အဆင်ပြေခဲ့ပါတယ်။ဆရာဆရာမ6ယောက်နဲ့ကျောင်းဆရာမကြီးပါလိုက်တဲ့ခီးပါခီးစင်ကပကိုးကိုတွားပြီးကံမောစာတာရီနန်းတော်အပါအဝင်ရွှေမော်တော်ရွှေတာလျောင်းစတဲ့ပကိုးကအထင်ကြီးနေရာတွေကိုတွားမဲ့နေချင်းပြန်ခီးလေးပါပဲဒါပေမဲ့နေချင်းပြန်ခီးကနေမပြန်တော့ခီးဖြစ်ခဲ့ရပါတယ်နိုဝင်ဘာလရဲ့တခုတော့မနဲ့ဝေလီဝေလင်းမှာပဲရေကုန်မြို့ကအထွဲ့တောက်ကျက်လမ်းစုံအကျော်မှာရင်တိမ်မှောက်ပြီးကျောင်းဆရာမကြီးအပါအဝင်ကားပေါ်ကကျောင်းသားကျောင်းသူတွေရောဆရာဆရာမတွေရောကွယ်လွန်ခဲ့ပါတယ်အဲ့ဒီတုန်းကတော့ကျွန်တော်တို့ကသာကားမောင်းလို့တရားအောင်မှအသက်မရှင်ဘူးမပြန်ခရီးလို့တတ်မှတ်လိုက်ကြပေမဲ့ကားပေါ်ပါသွားတဲ့ကျောင်းသားကျောင်းသူတွေရဲ့ကျောင်းဆရာမကြီးရဲ့ဆရာဆရာမတွေရဲ့သူတို့ကတော့ကျောင်းကိုပြန်လာပြီးသူတို့လုပ်နေကြအတိုင်းစာသင်တာစာဩဆိုတာကျောင်းတဲ့တန်ကျောင်းခေါက်တော်တွေကိုပြုလုပ်မြန်ပြုလုပ်ခဲ့ကြပါတယ်အဓိကကြုံရတာကတော့ကျောင်းဆောင်ဝန်ထမ်းတွေပေါ့ညဘက်ကြီးကျောင်းစာသင်ခန်းထဲမှာစာအော်ဒန်တွေကော်ရီဒါမှာကျောင်းဝတ်စုံနဲ့ဖြူဖြူရိတ်တွေရှောက်သားတာတွေဇပွဲကိုချိန်လုံးနဲ့ရက်တဲ့အတန်တွေကျောင်းကြီးရုံးငန်းရှိကတန်ကျောင်းခောက်တန်တွေကျောင်းအဆောင်အပေါ်တဲ့ကိုတန်းအခန်းဘက်ကနေညတော်မကန်ပဲလှမ်းရပြတဲ့ကောင်မလေးတွေဒါတွေကြောင့်ပဲကျွန်တော်ကျောင်းကကျောင်းဆောင်မမြဲခဲ့ပါဘူးအဲ့ဒီနောက်ပိုင်းဘယ်လောက်ထိဖြစ်လာခဲ့သလဲဆိုရင်ကျွန်တော်အမတွေရှစ်တန်းအရောက်မှာတော့ဝင်ပူးတဲ့အစစ်အထိရောက်လာပြီးဖျားရှိခိုးတဲ့အချိန်ဆိုထားတောင်းကျန်းတဲ့အစစ်အထိရောက်လာခဲ့ပါတယ်။တခါကရန်ကုန်မှာနာမည်ကြီးခဲ့တဲ့ကျောင်းလိုသွေးနဲ့ပတ်တာမဟုတ်ပေမဲ့ရေနဲ့ပတ်တာပါ။သုံးလေးယောက်တစ်ပြိုင်တည်းအပူခံရတာတွေလည်းဖြစ်လာခဲ့ပါတယ်။ဒီလိုတွေအထိဖြစ်လာတော့နောက်ဆုံးရက်ွက်ယုံမြို့နယ်ယုံကနေတိုင်းရင်းစင့်တီစတဲ့မိမ့်မိမ့်အာနာနဲ့တနက်ပြစ်ပေါက်ပြီးချောက်ထုတ်ခဲ့ရပါတယ်။အဲ့ဒီကျောင်းဆောင်အပေါ်တက်ဆီယမကြီးရုံးခန့်အပါအဝင်အရင်ကရှစ်တက်နဲ့ကိုရန်းတင်နဲ့အခန်းလေးခန်းစလုံးကိုတစ်ကနဲ့အသားပါတဲ့တစ်ချောင်းလေးချောင်းနဲ့ပိတ်ပစ်ခဲ့ပြီးအပေါ်တက်တစ်ထပ်လုံးမှာဖေယားခန့်တစ်ခန်းကိုပဲခြံခဲ့ပါတဲ့မိမ့်မိမ့်အာနာနဲ့ချောက်ထုတ်ခဲ့လို့တချို့ချောက်လန်လာတွေပျောက်သွားပြီမဲ့ကျောင်းဆီယမကြီးနဲ့တချို့ကတော့အစွဲအလန့်အတော်ကြီးတဲ့ထင်ပါရဲ့ဗျမကျွနိုင်ပဲအဲ့ဒီဖိရက်တွေကနောက်ခုနှစ်အကြာကျွန်တော်လက်ထက်ထိရှိနေသေးပါမနေ့ပိုင်းကျောင်းတက်ရတဲ့သူတွေဆိုရင်ကျောင်းကြီးရုံးကန်းသားမှာဝဝဖိုင်ဖိုင်ဆီယမတယောက်မျက်နှာနေကြီးနဲ့လှမ်းကြည့်ဒါရီညနေနေဝင်ကြီးတယောက်က
ကျောင်းဆင်းချိန်ယောက်ျားလေးအင်တာဘက်ကနေအပေါ်ထက်ပိတ်ထားတဲ့ရှစ်တန်းကိုတဲ့အခန်းတွေနဲ့ရုံငယ်အဟောင်းကိုလှမ်းကြည့်လိုက်ရင်အရိပ်လိုလိုအငွေ့လိုလိုဖြူဖြူအရိပ်တွေကအောက်တက်ကအခန်းကနေအပေါ်ထက်ကစပွဲကုန်ရွှေ့တဲ့အတန်တွေကိုကျွန်တော်ကြောင်းပြီးတဲ့အထိတခါတလေတွေ့မြင်ရတော့မှအဲ့လိုကျွန်တော်ကြောင်းရဲ့အဖြစ်အပျက်ကိုဒါရိုက်တာညိုမင်းလင်ကတဲကတကားဖြစ်ပြန်ရိုက်ခဲ့ဘူးပါလေကျွန်တော်ခုနှစ်တန်းနှစ်မှကြီးခဲ့ဘူးတာပါကားနာမည်ကညာကြောင်းလားပါလာတော့အတိအကျမမှန်းမိတော့ပါဘူးအဲ့ဒီထဲမှာပြတဲ့သတင်းစာအပိုင်းအစတွေမှာကျွန်တော်တို့ကျောင်းရဲ့လေ့လာရေးခရီးမတော်တဆမှုအကြောင်းကိုတင်ထားတဲ့သတင်းတွေပါပါတယ်ကျောင်းနဲ့ပတ်သက်ပြီးမေ့မရတဲ့အဖြစ်အပျက်တစ်ခုကတော့ကျွန်တော်၈တက်နှစ်ရဲ့တည့်ရညနေပိုင်း9နာရီခွဲကျောင်းဆင်းပြီးလို့တကြောင်လုံးဘသူမှမရှိတော့ပဲတိတ်ဆိတ်နေတဲ့အချိန်ဆောင်းတွင်ညနေပဲဆိုတော့နေရောင်ကလည်းပြောင်းကျွန်တော်တယောက်တည်းဆီယမတယောက်ကိုစပိန်နဲ့အိမ်ပြန်လိုက်ဖို့ပေးဖို့ဆီယမအစည်းအဝေးပြီးတဲ့အချိန်ထိအဆောင်အသင့်ရှိကနေစောင့်နေတဲ့အချိန်အဲ့ဒီအချိန်ဘာရမဟုတ်ပဲအဲ့ဒီအဆောင်အပေါ်တက်ကကော်ရီဒါကိုလှမ်းကြည့်မိလိုက်တော့မျက်နှာဖြူပတ်ဖြူနှလုံးအပြူးသားနဲ့အပြူအစိမ်းဝတ်စုံဝတ်ထားတဲ့ကျောင်းသူလေးတယောက်ကောင်းပါလေဖဲပြားလေးကိုပန်းလို့သွားတဲ့အကုံပေါ်တဲ့အထိအေးဆက်ဆက်နဲ့ရေပြပြီးကျွန်တော်ကိုလက်ရက်ပြီးလန်ခေါ်လို့အလုံးကိုသူပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးတယ်လို့နောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုကြရတယ်ခင်ဗျာအလုံးပဲကိုစိတ်နေပြန်ကြမ်းမှချမ်းသာကြပါစေခင်ဗျာ